တ်စစ်ကောင်စီကကိုချင်မီကိုပြိုးစီရတော်အပါအဝင်နိုင်ငံရေးအကျဉ်းသားလေးဦးကိုတေတံပေးကွမျက်လိုက်ခြင်းကနိုင်ငံတကာအိန္ဒိချင်းနိုင်ငံကြီးတွေရဲ့တိုက်တွန်းချက်တွေကိုနာဆကစစ်ကောင်စီကခြေနဲ့နင်းပြတ်ခြင်းလို့ရခိုင်မျိုးသားဖွဲ့ချုပ် ULA AA ကထုတ်ပြန်ပါတယ်စစ်ကောင်စီအနေနဲ့မလုံတဲ့မလုံအပ်တဲ့တေတံချမှတ်ခြင်းကိုမလုံမိစေဖို့နိုင်ငံတကာအတိုင်းဝိုင်းကမြစ်တာရက်ခန့်ထားနေတဲ့ကြားကလုံဆောင်ခဲ့ခြင်းဖြစ်လို့မြမပြည်သူလူထုရဲ့ဒေါသနဲ့မခံခြင်းစိတ်ကိုနှိုးဆွစိန်ခေါ်တဲ့လုပ်ရက်ဖြစ်တယ်လို့အေအေကဆိုပါတယ်။ကိုချင်းမြေပါဝင်၄ဦးကိုနာဆကစစ်ကောင်စီကတေတံပေးတပ်ဖြတ်လိုက်ပေမဲ့သူတို့၄ဦးထက်ပိုပြီးရဲရင်နဲ့ပိုပြီးစွန့်လွန့်စွန့်စားတဲ့၍ဦးတော်လှန်ရေးသူရဲကောင်းတွေထက်မှန်မွေးဖွားလာမှာကိုအပြည့်အဝယုံကြည်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီမိုကရေစီတိုက်ပွဲဝင်နေကြသူတွေဖြစ်တဲ့ကိုပြိုးစီရတော်ကိုချင်းမီကိုလှမျိုးအောင်နဲ့ကိုအောင်သူရစောတို့ကိုစစ်ကောင်စီကစစ်တပ်စီဆောင်ရွက်ပြီးကြောင်းကြေညာလိုက်ပြီးနောက်ရှမ်းကုန်းမြို့တနေရာမှာတော်လန်တဲ့လူငယ်တွေကငါတို့ဘက်တော့မှမကြောက်ဘူးဆိုတဲ့စာတန်းကိုဆွဲကြိုက်ပြီးဖက်စစ်အာဏာရှင်စန့်ကျင်ရေးပျောက်ကြားချီတက်ဆန္ဒပြတပိတ်မှောက်ခဲ့ကြပါတယ်အဲ့ဒီတပိတ်စစ်ကြောင်းကိုမျိုးပြမှာအခက်ခဲတွေကြားကတော်လန်နေတဲ့လူငယ်တွေကလုံချုံကြီးတင်းကျက်ထားတဲ့ကြားကခက်ခက်ခက်ခဲတပိတ်မှောက်ခဲ့ကြတာလို့ထုတ်ပြန်ထားပါတယ်မကွေးတိုင်းကံကောနယ်မှာနေမြေရှင်းလင်းရေးလုပ်နေတဲ့ကြောက်ထု PDF ကပုံညာမှာဘိုင်းဆွဲခံရတဲ့စစ်ကောင်စီတပ်သားတွေရဲ့အုံဆောင်တွေကိုရှာဖွေတွေ့ရှိခဲ့တယ်လို့ကြောက်ထု PDF YRPAC ကသိရပါတယ်။အဲ့ဒီစစ်ကောင်စီတပ်သားတွေဟာတိုင်မန်း6လုံးနဲ့တက်ခတ်ခံရပြီးမနေ့ကကြောက်ထု PDF YRPAC တပ်ကနေမြေရှင်းလင်းရေးလုပ်ဆောင်နေချိန်မှာစစ်ကောင်စီတပ်သားတွေရဲ့ကြံရစ်ခဲ့တဲ့အုံဆောင်တွေကိုတွေ့ရှိခဲ့တာဖြစ်တယ်လို့ကြောက်ထု PDF ကထုတ်ပြန်ထားပါတယ်